그리스도 하나님의 말씀 마가복음 3장을 보겠습니다. 마가복음 3장 13절에서 15절. အခုခရစ်ဝင်ကျမ်းအခန်းကြီး3အပိုင်ငယ်73မှ15ဖြစ်ပါတယ် 우리 몽반이 한번 읽어주시죠. ကျွန်တော်ဖတ်ပါမယ်ထိုအခါကိုတော်ဒီတောင်ပေါ်တို့တက်၍အလိုတော်ရှိတော်သူတို့ကိုခေါ်တော်မူလျင်အထံတော်တို့လာကြ၏ကိုတော်နှင့်အတူရှိစေခြင်းက၎င်းတရားဟောတော်အခွင့်အနာယောဂါကိုငြိမ်းစေ၍နတ်ဆိုးတို့ကိုနှင်ထုတ်ရတော်အခွင့်နှင့်ဆေလွတ်စေခြင်းက၎င်းတစ်ကြိမ်နှစ်ပါတော်ဒီပြီးတော့ဒီဟူတော်ပေတရုအမိတစရဖြင့်အာမင် 아멘. 예, 오늘은 삶과 예수 그리스도의 공생에 대해서 공생이 가르치신 내용에 대해서 말씀을 보겠습니다. ဒီစင်ကာရတင်ခန်းစာတုံးဖြစ်ပါတယ်ယေရှုခရစ်တော်ရဲ့တက်တော်စင်ကာလမှာယေရှုခရစ်တော်ရဲ့တွင်တင်ခြင်းအကြောင်းအရာကိုဝေငှပါမယ် 이제 다음 주는 예수 그리스도의 죽으심, 그 다음 주에는 부활, 또 이런 내용들이 쭉 예수 그리스도에 대해서 계속 나옵니다. နောက်ပတ်စဉ်ကတော့ယေရှုခရစ်တော်ရဲ့တည်ခြင်းပြီးတော့ယေရှုခရစ်တော်ရဲ့အသေးခံခြင်းပြီးတော့ရှင်ပြန်ထမြောက်ခြင်းစတဲ့အဖြစ်နှုတ်ကပတ်တော်ဒီယေရှုခရစ်တော်နဲ့ပတ်သက်ပြီးမှဆက်လက်ပြီးမှဝေငှတော့မှာဖြစ်တယ် 그래서 먼저 우리가 좀 분명하게 알고 지나가야 될 부분이 있습니다. အရင်ဆုံးကျွန်တော်တို့ကရှင်းရှင်းလင်းလင်းနဲ့သိနာနေပြီးမှကျွန်တော်တို့ကြော်လွန်သွားရမယ့်အရာရှိတယ် 우리가 믿는 예수님은 2023년 전에 태어나서 33년 살다가 가신 분이 아니에요. ကျွန်တော်တို့ယုံကြည်လက်ရှိနေတဲ့ယေရှုခရစ်တော်ဆိုရင်ကတော့2023ခုနှစ်မှာတာလင်အသက်ရှင်ပြီးမှပြုံသူ့ရဲ့တက်တော်စင်ကာလ33နှစ်ကြာလင်အသက်ရှင်ပြီးမှပျောက်ကွယ်သွားတဲ့ယေရှုမဟုတ်ပါဘူး 알고 보니까 2023년 전에 태어나신 분이 아니고 창세 전에 영세 전부터 계시던 하나님이세요. လူစင်ကတော့2023လောက်မှာဂရေကနေပဲပေါ်ထက်လာခဲ့တဲ့သူမဟုတ်ဘဲနဲ့ကဘာမတိမရှိကြတဲ့ကနေရှိနေခဲ့တဲ့ယေရှုခရစ်တော်ဖြစ်ပါတယ် 우리가 믿는 예수님은 요한복음 1장에 있는 것처럼 태초에 창세 전부터 계시던 하나님이시라니까요. ကျွန်တော်တို့ကယုံကြည်လက်ရှိနေတဲ့ယေရှုခရစ်တော်စင်ကတော့ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး1အပိုင်ငယ်1ထဲမှာဖော်ပြထားတဲ့အတိုင်းရှုအစာအုံမှစ၍နှုတ်ကပတ်တော်ရှိဆိုတဲ့အတိုင်းကဘာမတိမရှိကြတဲ့ကနေရှိနေတဲ့ခရစ်တော်ဖြစ်ပါတယ် 그래서 그분은 만물의 창조자입니다. ဒါကြောင့်သူဟာအရာခတ်သိမ်းကိုဖန်ဆင်းတော်ဖန်ဆင်းရှင်ဖရာဖြစ်တယ် 그 안에 생명이 있었고 그 생명은 사람들의 빛입니다. လူအထက်မှာအသက်ရှိပြီးမှအဲ့ဒီအသက်ဟာလူတွေအတွက်အလင်းဖြစ်တယ်ဆိုမှကျမ်းစာကပြောတယ် 우리가 믿는 예수님은 창세전, 영세전부터 계시던 하나님이시라는 사실을 반드시 기억해야 돼요. ကျွန်တော်တို့ကယုံကြည်လက်ရှိနေတဲ့ဒီယေရှုခရစ်တော်စင်ကတော့ကဘာမတိမရှိကြတဲ့ကနေဖန်ဆင်းရှင်မစကြတဲ့ကနေရှိနေခဲ့တော့ခရစ်တော်ဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်သိရှိနားလည်ဖို့တွေ့လိုပါတယ် 그리고는 그분이 2023년 전에 사람의 몸을 입고 이 땅에 성육신하신 거죠. အဲ့ဒီလိုမျိုးအပြင်သူစင်ကတော့လွန်ခဲ့တဲ့နှစ်ပေါင်း2023အကျော်ကလူလောကထဲကိုလူရဲ့တဏ္ဍကိုလူစားတိကိုခံယူပြီးဒီလောကထဲကိုကြွလာခဲ့တာဖြစ်တယ် 그래서 십자가에 피 흘려 죽으심으로 사단, 원죄, 지옥 문제를 해결하셨습니다. ပြီးတော့ကြွလာခဲ့မှဒီလောကထဲမှာစာတန်ငရဲနောက်ခံပြီးတော့အပြစ်တွေအားလုံးကိုဖျက်ဆီးပြီးမှသူဟာရှင်ပြန်ထမြောက်ခဲ့ပြီ 요한복음 19장 30절에 십자가에서 다 이루었다고 말씀하셨죠. ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး19အပိုင်ငယ်30ထဲမှာအမှုပြီးပြီဆိုမှမိန့်တော်မူခဲ့တယ် 성육신하셔서 십자가에서 모든 문제 해결하신 그리스도입니다. လူစားတိကိုခံယူတော်မူပြီးလက်ဝါးကတိုင်ထဲမှာပြဿနာရှိတဲ့မြတ်တို့ကိုဖြေရှင်းပေးလိုက်တဲ့ခရစ်တော်ဖြစ်ပါတယ် 또 세 번째, 우리가 믿는 예수님은 부활하셔서 지금 성령으로 내 안에 계시는 성령님이세요.
넘버 2 အနေဖြင့်သူဟာရှင်ပြန်ထမြောက်ပြီးမှအခုကျွန်တော်ရဲ့စိတ်နှလုံးသားအထက်မှာကျွန်တော်တို့ရဲ့စိတ်နှလုံးသားအထက်မှာတည်ရှိနေတော်မူတော့ယေရှုဖြစ်ပါတယ် 다시 တရှိတော်ဝိတော်အဖြစ် 말씀드립니다. ပေါ့နော် 우리가 믿는 답변하면? 예수는 누굽니까? ကျွန်တော်ယုံကြည်လက်ရှိနေတဲ့အဲ့ဒီယေရှုကဘယ်လိုမျိုးဘာတူလဲ 영세전부터 계시던 하나님이십니다. ကဘာမတည်မရှက်နေတည်ရှိနေခဲ့တဲ့ဖခင်သခင်ဖြစ်တယ် 자, 그래서 우리가 믿는 예수님은 영세전부터 계시던 하나님이요 세상을 창조하신 하나님이십니다. ကျွန်တော်ကယုံကြည်လက်ရှိနေတဲ့အဲ့ဒီယေရှုစင်ကတော့ကဘာမတည်မရှက်နေရှိနေပြီးမှသူဟာဖန်ဆင်းရှင်ဖခင်သခင်ဖြစ်ပါတယ် 우리가 믿는 예수님은 2023년 전에 이 땅에 성육신하셔서 십자가에서 모든 문제 해결하신 그리스도예요. ကျွန်တော်ကယုံကြည်လက်ရှိနေတဲ့အဲ့ဒီယေရှုခရစ်တော်စင်ကတော့လွန်ခဲ့တဲ့ဤလောကထဲမှာလူစားတိကိုခံယူတော်မူပြီးလက်ဝါးကတိုင်ထဲမှာအမှုအရာအလုံးကိုပြီးဆုံးအောင်လှုပ်ဆောင်ပေးခဲ့တော်မူတော့ယေရှုဖြစ်ဖခင်သခင်ဖြစ်ပါတယ် 우리가 믿는 예수님은 부활하셔서 지금 성령으로 나와 함께 하시는 성령님입니다. ကျွန်တော်ကယုံကြည်လက်ရှိနေတဲ့အဲ့ဒီယေရှုခရစ်တော်စင်ကတော့သူဟာရှင်ပြန်ထမြောက်ပြီးမှအခုကျွန်တော်နဲ့အတူတူရှိတော်မူတော့တန်ရှင်တော်ဝိညာဉ်တော်ဖြစ်ပါတယ် 또 우리가 믿는 예수님은 지금은 하늘 보좌에 앉으사 전 세계를 다스리고 계십니다. ကျွန်တော်ကယုံကြည်လက်ရှိနေတဲ့အဲ့ဒီယေရှုခရစ်တော်စင်ကတော့ကောင်းကင်ပလင်တော်ရဲ့မှာထိုင်တော်မူပြီးယနေ့ပလင်တော်ကနေအရာခတ်သိမ်းကိုအုပ်စုလက်ရှိနေတော့ဖခင်သခင်ဖြစ်ပါတယ် 또 우리가 믿는 예수님은 이 땅에 다시 재림주로 오셔서 세상을 심판하시고 우리를 영원한 하나님의 나라로 이끌어 가실 분입니다. ပြီးတော့ကျွန်တော်တို့ယုံကြည်လက်ရှိနေတဲ့အဲ့ဒီယေရှုခရစ်တော်စင်ကတော့ဤလောကထဲမှာတရားစင်တဲ့ပုဂ္ဂိုလ်အနေဖြင့်တဖန်တည်းမှကြွလာတော်မူမဲ့ယေရှုခရစ်တော်ဖြစ်ပါတယ် 그래서 영원전부터 영원까지 계시는 그 그리스도가 바로 저와 여러분이 믿는 그리스도입니다. ကဘာမတည်မရှက်နေတည်ရှိနေပြီးမှ6လတိုင်အောင်တည်ရှိနေမဲ့အဲ့ဒီယေရှုခရစ်တော်ကအခုတည်နေကျွန်တော်ယုံကြည်လက်ရှိနေတဲ့ယေရှုခရစ်တော်ဖြစ်ပါတယ် 영원부터 영원까지 계시는 그 그리스도가 나의 그리스도요. 지금 내 안에 계시고 나를 인도하고 계시는 겁니다. အဲ့ဒီကဘာမတည်မရှက်နေတည်ရှိနေတဲ့အဲ့ဒီယေရှုခရစ်တော်စင်ကတော့ကျွန်တော်တို့ရဲ့အထဲမှာရှိနေတော်မူပြီးအခုကျွန်တော်တို့ကိုလမ်းပြပေးလက်ရှိနေတဲ့ဖခင်ဖြစ်ပါတယ် 예, 그래서 저와 여러분이 그리스도를 만났다라고 하는 것은 사실상 모든 문제가 끝난 겁니다. အဲကြောင့်ဒီနေ့ကျွန်တော်ဟာခရစ်တော်နဲ့အတွေ့ဆုံတယ်လို့ပြောတဲ့ဒီအရာကကျွန်တော်တို့ရဲ့ပြဿနာအရာခတ်သိမ်းကိုဖြေရှင်းပြီးပြီဖြစ်တယ် 그리스도가 내 안에 계신다라고 하는 것은 모든 것이요 영원한 축복을 받은 겁니다. ခရစ်တော်ကကျွန်တော်တို့ရဲ့အထဲမှာကျင့်ဝတ်ကိန်းဝတ်နေတယ်ဆိုတဲ့ဒီအရာကိုယ်တိုင်ကကောင်းခြင်းမင်္ဂလာထဲကနေအရာခတ်သိမ်းတော့ကောင်းခြင်းမင်္ဂလာဖြစ်ပါတယ် 더 받을 것이 없고 더 필요한 게 없어요. ဒီထက်ပိုပြီးတော့ကျွန်တော်တို့ရရှိယူရမယ့်အရာမရှိဘူးပို၍ဒီထက်ပို၍ကျွန်တော်တို့ဘဝတတ်တာမှာလိုအပ်တဲ့အရာလည်းမရှိတော့ဘူး 그리스도는 모든 것이요 그리스도는 최고의 축복입니다. ခရစ်တော်ကအရာခတ်သိမ်းဖြစ်မှာခရစ်တော်ကကောင်းခြင်းမင်္ဂလာထဲနဲ့အကောင်းဆုံးသောကောင်းခြင်းမင်္ဂလာဖြစ်တယ် 여러분 복음의 자부심을 가지시기 바라고 하나님 자녀의 자부심을 가지시기 바랍니다. ဒီတို့စင်ကလည်းဧဝံဂေလိတရားကိုရေရင်ဝင်နဲ့တကယ်စိတ်ချတဲ့ယုံကြည်ခြင်းနဲ့ဘုရားသခင်ရဲ့တာသမီဖြစ်တယ်ဆိုတဲ့စိတ်ချမှုကိုတင်တို့အဆက်မှာရှိနေပါ 창세기 1장 2절에 보면 흑암, 혼돈, 공허라는 말이 나옵니다. ကဘာဦးချအခန်းကျအပိုင်ငယ်တင်းနှစ်ထဲမှာရှိတဲ့အခါမှာစင်ကတော့အပိုင်ငယ်နှစ်ထဲမှာရှိတဲ့အခါမှာစင်ကတော့မြေကြီးတွေအစင်းမရှိလွတ်လပ်လဟာဖြစ်နည်းနည်းတော့အရက်နဲ့မောင်မိုက်ဖုံးလွှမ်း၍ဆိုမှဖော်ပြထားတယ် 그게 하나님이 이 땅을 창조하시기 이전의 상태입니다. ဒီအရာဆိုကတော့ဘုရားသခင်ကဒီလောကကိုမဖန်ဆင်းခင်ကကဘာကြီးရဲ့အခြေအနေဖြစ်တယ် 근데 1장 3절에 보면 하나님이 창조의 빛을 비추사 흑암, 혼돈, 공허를 없애버렸습니다. ပြီးတော့အပိုင်ငယ်3လေးကိုကြည့်တဲ့အခါမှာစင်ကတော့ဘုရားသခင်ကအလင်းဖြစ်စေဟုမိန့်တော်မူလေအလင်းဖြစ်လေပြီးတော့ဒါကြောင့်အလင်းဖြစ်လာတဲ့အခါမောင်မိုက်တွေအားလုံးကပျောက်ကွယ်သွားတယ်ဆိုမှပေါ်ပြထားတယ် 그리고는 세상을 창조하시고 우리 인간을 하나님의 형상대로 창조하신 겁니다. ပြီးတော့
그바 지고 판신도 못비 패야드 캔다란도 앞인 진로 루다르고 판신잡시대. 그래서 인간은 하나님과 함께 살면서 너무나 행복하게 세상을 정복하며 살도록 창조되었습니다. 이런 루다르고 패야드 캔다란도니 판신비마 패야드 캔의 아투투니 부어트 그바 지고 땡바유 부어트 루리고 패야드 캔가 판신게 말. 그런데 창세기 3장에 사단에게 속아서 죄를 짓고 하나님을 떠나게 되잖아요. 자매가 바우전 칸지 동태마 사랑의 립샤지고 가냐비마 패야드 캔의 게임과도 개야래. 하나님을 떠나면서부터 인간의 영은 죽은 상태가 되고 패야드 캔의 게임과도 아래 네가 사이마 진로 루다르의 위니하 때의 아치에ဖြစ်သွားတယ်. 다시 흑암 혼돈 공허가 마음속에 찾아오게 된 겁니다. 탑비로 마음의 드고리 알룰랄 하리가 진리의 생각론다 아테마 역시 더 개야래. 공허가 뭡니까? 아무리 많이 가져도 채워지지 않는 마음이. 룰랄 하루 뼈의အခါမှာ ဘာကိုပြောတာလဲဘလောက်ပဲထက်ကျွန်တော်ရဲ့စိတ်နှလုံးသားအထက်မှာမပြည့်ဝနိုင်တဲ့အခြေအနေဖြစ်သွားတဲ့အရာကိုပြောတယ် 아무리 많이 먹고 뭐 아무리 공부를 많이 하고 많이 성공해도 영적인 만족이 없어요. 공허. ဘလောက်ပဲစားတော့နိုင်ဘလောက်ပဲရရှိပိုင်ဆိုင်ထားပါစေဘလောက်ပဲပညာတတ်ပါစေကျွန်တော်စိတ်နှလုံးသားအထက်မှာလုံးဝကိုကျဉ်းနဲ့တိတ်နေဆိုကျဉ်းတယ်ဆိုတဲ့အရာဟာမရှိဘူး 어느 날 마음이 불안하고 영적 문제가 드러나니까 뭐 인생이 정신이 없어요. 혼돈. ရဲ့မှာဆိုရင်ကတော့စိတ်ဒီလိုမျိုးစွေးမှုတွေရောက်လာပြီးမှလူရဲ့ဘဝအတ္တအထက်မှာတကယ်ကိုစစ်မှန်တော့ငြိမ်သက်ခြင်းကိုမရတော့ဘူး 그러니까 마음과 인생이 완전히 흑암에 덮이게 되는 겁니다. 흑암. ဒီလိုမျိုးအပြင်စိတ်နှလုံးသားတွေကလုံးဝကိုမောင်မရဲ့တကူရဲ့လွမ်းမိုးခြင်းကိုခံရတယ် 그래서 이 흑암, 혼돈, 공허가 모든 사람, 모든 가정, 모든 나라에 다시 번져가기 시작해요. ဒီမောင်မိုက်လလလဟာဘလာဖြစ်တဲ့ဒီအရာတွေစင်ကတော့လူတိုင်းပြီးတော့လူမျိုးတိုင်းနိုင်ငံတိုင်းကိုပြန့်နှံ့သွားတယ် 그래서 이사야서 그 60장 2절에 보면 어두움이 땅을 덮고 캄캄함이 만민을 가리웠다고 되어 있습니다. ရရှားကျမ်းအခန်းကြီး60အပိုင်ငယ်နှစ်ထဲမှာစင်ကတော့ဘာပြောထားလဲစင်ကတော့ကြည့်ရှုလို့မောင်မိုက်ဒီမြေကြီးကိုဖုံးလွှမ်းလိမ့်မည်ထူထပ်တော့မောင်မိုက်ဒီလေလူများတို့ကိုဖုံးလွှမ်းလိမ့်မည်ဒုတော်လဲစတဲ့အဖြစ်ရတတ်ထားတယ် 하나님을 떠나 종교와 우상에 빠진 미얀마 땅에 흑암 혼돈 공허가 가득 차버린 겁니다. ဒီနေ့ဖျားသခင်ရဲ့ဂိမ်းကွာသွားပြီးမှသွားလဲရှိနေတဲ့ဤဒီမြန်မာပြည်ကစင်ကတော့မောင်မိုက်ရဲ့တကူတွေနဲ့အစင်တတန်မရှိလွတ်လပ်ဟာနဲ့နေတဲ့အရာမှာဖုံးလွှမ်းနေတကယ်တော့အမောင်တွေဖုံးလွှမ်းနေတကယ်တော့ဖြစ်နေတယ် 미얀마 모든 사람, 모든 가정, 또 135종족 속에 흑암 혼돈 공허가 다 들어가 버린 거예요. မြန်မာပြည်လူမျိုးတိုင်းပြီးတော့လူတိုင်းပြီးတော့135မျိုးမိသားစုတိုင်းမှာတကယ်မောင်မိုက်ရဲ့တကူတွေနဲ့ပြည့်နေလက်ရှိနေတယ် 나를 위해 돈을 위해 쾌락을 위해 막 살아갑니다. ငါအတွက်ပြီးတော့ပတ်စံအတွက်ပြီးတော့ကိုယ်ကာယရဲ့ကိလေသာအတွက်သူတို့တွေဟာကြိုးစားအထောက်ပြီးမှရုန်းကန်နေတယ် 성공, 출세, 명예를 위해서 막 살아갑니다. ကြီးပွားခြင်းပြီးတော့နာမည်ကြီးခြင်းအတွက်သူတို့တွေဟာပြေးပြီးမှအသက်ရှင်နေကြတယ် 그러나 영적 문제를 해결할 수가 없어요. ဒါမဲ့လည်းဝိညာဉ်ပိုင်းဆိုင်ရာပြဿနာကိုမဖြေရှင်းနိုင်ဘူး 그쪽으로 사단이 공격하면 막을 수가 없어요. စာရန်ကတိုက်ခတ်တယ်ဆိုရင်တော့သူတို့ကမတားဆီးနိုင်ဘူး 많은 사건과 고통과 재앙이 밀려오는 겁니다. ဒါကြောင့်အဖြစ်အပျက်တွေမြောက်များစွာအဖြစ်ဆင်းရဲဒုက္ခတွေပြီးတော့ဘေးဒဏ်တွေမြောက်များစွာကစုပုံပြီးမှရောက်ရှိလာစေတယ် 그래서 창조의 빛으로 흑암 혼돈 공허를 없애신 것처럼 빛이 필요합니다. 빛. ဒါကြောင့်မောင်မရဲ့တကူကိုဖန်ဆင်းရှင်အလင်းအဖြစ်အဲ့ဒီမောင်မရဲ့တကူကိုဖျက်ဆီးလိုက်တကယ်တော့အဲ့ဒီမြန်မာပြည်ထဲမှာလည်းအလင်းကလိုအပ်လက်ရှိနေတယ် 그래서 빛이요. 빛을 창조하신 하나님이
사람의 몸을 입고 이 땅에 오셨는데 그분이 바로 예수 알림 그리스도. 피도 무비 알림고 판선도 무더 투 크리스토스가 루드단고 사우유비마 이 로가 태고 쫄아나게 두두하 예수 그리스도시대. 요한복음 1장 예수님이 바로 영원한 생명의 참 빛이십니다. 요한 그러면 자 간제 때 방에 뜻tema 예수 그리스도 고고라인가 차오라 스만도 알림치대. 이 예수 그리스도 빛 대신 그리스도를 내가 만날 때 나의 영이 살아나고 마음의 흑암 혼동 공허가 떠나가는 겁니다. 그 알림 피도 무더 예수 그리스도고 저노로가 예선으로다 아테마 원라의အခါမှာ 저노의 선으로다의 마음의 대구리 아루가ထွက်သွားစေတယ် ဖြစ်တယ်. 예배, 말씀, 기도를 통해 흑암 혼동 공허가 계속 떠나가는 겁니다. wupikukwet chen nukbato nathong chen apye maungma ye tku lulala ha di bla phit de iya de a long ha singalong da ne thwat twa se ma phit de. 자, 그래서 오늘 예수 그리스도께서 이 땅에 오셔서 3년 동안 가르친 내용이 뭡니까? Yi lu phit de Yesu Khrist yi loka the ko chon la bi ma 3 နှစ်ကြာကာလပတ်လုံးတွင်တင်ပေးခဲ့တဲ့အကြောင်းအရာကိုကြည့်ကြရအောင်. 그때 당시 유대교는 열심히 살아야 된다, 최선을 다해야 된다, 율법을 지켜야 된다, 이런 거 가르쳤어요. ဟိုကာလထဲမှာယင်းလူဒလူမျိုးတွေစင်ကတော့ဖာရရှိတွေစင်ကတော့တကယ်ကျိုးကျိုးဆဆအားထုတ်ပြီးမှအသက်ရှင်ဖို့အတွက်လိုအပ်တယ်ကြိုးစားရုန်းကန်ရမယ်ကောင်းကောင်းမွန်အသက်ရှင်ရမယ်ဆိုမှတို့တွေဟာတွင်တင်ကြတယ်. 그러나 예수님은 요한복음 10장 10절 생명을 주시고 풍성한 삶을 우리에게 주시려고 오셨습니다. ဒါမဲ့လည်းယေရှုခရစ်တော်စင်ကတော့ဒီယောဟန်ခရစ်အခန်းကြီး30အပိုင်းငယ်37ဆက်မှာသူဟာအသက်ကိုပေးဖို့အတွက်အသက်နဲ့ပြည့်ဝစေဖို့အတွက်သူဟာကြွလာခဲ့တာဖြစ်တယ်. 예수님이 곧 길이요 진리요 생명입니다. ယေရှုခရစ်တော်ကလမ်းခီးဖြစ်တဲ့ဓမ္မတရားဖြစ်တဲ့အသက်ဖြစ်တယ်. 예수님이 곧 부활이요 생명입니다. ယေရှုကရှင်ပြန်ထမြောက်ရှင်ဖြစ်တော်မူပြီးသူကအသက်ဖြစ်တယ်. 이 예수 그리스도를 영접하여 우리의 죽은 영이 살아나고 새 생명을 얻게 되는 거예요. ယေရှုခရစ်တော်ကိုကျွန်တော်ကယုံကြည်ဝန်ခံတဲ့အခါမှာကျွန်တော်တည်သွားလဲရှိရင်ကျွန်တော်ဝိညာဉ်ဟာအသက်ရှင်လာတာဖြစ်တယ်. 예배, 말씀, 기도를 통해 마음속에 있던 흑암 혼동 공허가 떠나가는 거예요. ဝပြုကူကွယ်ခြင်းနှုတ်ကပတ်တော်ဖတ်ရှုခြင်းဆုတောင်းခြင်းအပြင်ကျွန်တော်ရဲ့မောင်မရဲ့တကူတွေဖုံးလွှမ်းလဲရှိရကျွန်တော်ရဲ့စိတ်နှလုံးသားကနေမောင်မတကူအားလုံးဟာထွက်သွားစေမှာဖြစ်တယ်. 우리 마음에 하나님의 은혜와 사랑이 가득해지고 빛이 충만해지는 겁니다. ကျွန်တော်ရဲ့စိတ်နှလုံးသားအထက်မှာစင်ကတော့မောင်မတကူတဲ့အားလုံးထွက်သွားဆုံးပြီးအလင်းကပြည့်ဝစေမှာဖြစ်တယ်. 정말 저도 어두움 속에 살았습니다. ကျွန်တော်ကလည်းမောင်မရဲ့အထက်မှာအသက်ရှင်ခဲ့ဖို့တယ်. 어두운 마음, 어두운 생각, 어두운 얼굴을 가지고 살았어요. မောင်မိုက်တဲ့စိတ်နှလုံးသားမောင်မိုက်တဲ့အတွေ့အခေါ်မောင်မိုက်တဲ့ဘဝအတ္တအဖြစ်ကျွန်တော်အသက်ရှင်ခဲ့တယ်. 에베소서 5장 8절. 에페오스အခန်းကြီး9အပိုင်းငယ်10 너희가 전에는 어두움이더니 이제는 주 안에서 빛이라. တင်တို့စင်ကအရင်ကတင်တို့တွေဟာမောင်မိုက်ရဲ့အထက်မှာရှိခဲ့တော်ညာနဲ့အခုချိန်ကစလိုက်မှာတင်တို့ဟာအလင်းအဖြစ်အသက်ရှင်ဖို့အတွက်သခင်ယေရှုအလင်းအထက်မှာအသက်ရှင်တဲ့လူတွေဖြစ်တယ်ဆိုမှဖော်ပြထားတယ်. 빛의 자녀들처럼 행하라, 살아라. အလင်းရဲ့သားသမီးကဲ့သို့ကျင့်ကြံအသက်ရှင်ကြပါစေမှာမိန့်တော်မူထားတယ်. 그래서 영원한 생명의 빛이 되시는 그리스도를 만난 저와 여러분이 하나님 주시는 최고의 축복을 받은 사람들인 줄로 믿습니다. ဟာဝရအလင်းဖြစ်တော်မူသောခရစ်တော်နဲ့တွေ့ဆုံတော်မူသောတင်တို့ဒီစင်ကတော့ဖခင်သခင်ဆရာနဲ့အကောင်းဆုံးသောကောင်းကြီးမင်္ဂလာရရှိထားတဲ့လူတွေဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်ယုံကြည်ပါတယ်. 이 그리스도와 동행하는 임마누엘의 축복을 받은 저와 여러분은 이 시대 최고의 행복자. ခရစ်တော်နဲ့အတူတူတွာလာတော်မူတဲ့အေမာနွေလရဲ့ကောင်းကြီးမင်္ဂလာကိုရရှိတော်မူသောတင်တို့ဒီစင်ကတော့အကောင်းဆုံးသောကောင်းကြီးမင်္ဂလာတွေပိုင်ဆိုင်တဲ့လူတွေဖြစ်တယ်. 자, 오늘 시간이 좀 짧기 때문에 자세한 내용은 여러분이 보시고 5번을 보겠습니다. 교재 5번. ဒီနေ့အချိန်တူတဲ့အတွက်ကြောင့်တင်တို့တင်ခန်းစာနံပါတ်5ကိုကြည့်ရအောင်. 거기 보면 예수님이 3년 동안 제자들에게 가르친 내용이 아주 간단하고 정확하게 나옵니다. ဒီနံပါတ်5ထဲမှာဆိုတော့ယေရှုခရစ်တော်ကသူ့ရဲ့တတ်တော်စင်ကာလ3နှစ်တာကာလပတ်လုံးထဲမှာအသေးစိတ်တင်ပြခဲ့တဲ့အရာတွေကိုဖော်ပြထားပါတယ်.
그게 오늘 읽은 그 본문입니다. 마가복음 3장 13절에서 15절. 디니 저너로 파도아래 잔첩시 바레마 쿠크르문자 칸제도 빠이 성하 습도마 성하 13절에 자기가 원하는 자들을 부르셨습니다. 빠이 습도세마 성가를 미미 루친에 두리고 버로무리에 수이마 보배다래 하나님이 저와 여러분을 원하셔서 오늘 이 시간 이 자리까지 부르신 줄로 믿습니다. 야드킨가 때내저러고 누가 루친데 어쩌장 때내저러고 버로무 잘해 소리 아야고 저노 용지 바래 기억하시기 바랍니다. 여러분은 하나님의 선택을 받은 하나님이 선택한 사람들입니다. 때너 마타고 어쩌가로 이니 딘도르 생가로 패야드킨가 유익가 루친도 뭐비 유익가 타로무래 패야드킨가 유익가 칸데 두르시대 부족하고 모자란 우리를 하나님이 원하셔서 선택하시고 부르셨습니다. 아내 비만 루아차데 미안하래 저노 두고 패야드킨가 루친도 무래 어쩌장 때내 저노 두고 유이셰로 개비 3년 동안 불러서 뭘 가르치셨느냐? 동네다 까라발롱 코로 무비마 바구 땜빼게 받을래 첫 번째, 14절에 보니까 자기와 함께 있게 하셨다. 아빠이네 설레테마 구로니 아투시세 칭가르강 세마 법자타래 뭐 특별한 걸 가르친 게 아니고 예수님이 자기와 함께 있게 하셨어요. 아투 투투산산 땜빼람 호베네 예수가 에리 코하라 드비도리하 돈이 아투투 시부 어쩌 코하래 그래서 예수님은 제자들과 같이 먹고 같이 자고 같이 다녔어요. 나장 예수 생가라 드비도니 아투두가 또알라래 아투두가 싸따오래 아투두가 에케라시대 왜 자기와 함께 있게 하셨을까요? 마장 돈이 아투투 시세케 받을래 예수님은 그리스도니까. 예수가 그래도 없이대 어쩌 없이대 인간은 그리스도를 만나야 사니까. 우리가 그래도네 뚜이마다래 신 아따시는데 어쩌 그리스도와 함께하는 임마누엘의 축복을 누려야 승리하니까. 그랬더니 아두두 시대 에마누엘의 강제민이라고 야시마다래 아우민친구 야시는데 어쩌죠? 그래서 저와 여러분이 그리스도를 만나고 그리스도와 동행하게 되기를 바랍니다. 나장 띠들었으니까 그랬더니 뚜이비마 그랬더니 아두두 도알라래 두냐 피세자가 그러면서 주님이 같이 다니면서 계속 말씀을 주셨습니다. 말씀. 비로 아두두가 도알라이네 특히 예수스인가라 아스메 뺀 너그빠도고 베이케래 저와 여러분이 나의 생명 되신 주님을 사랑하고 주님의 말씀에 귀를 기울이기를 바랍니다. 나장 띠네 저럴스인가라 나네 아두두 시도 무도 에디 아따피도 무도 예수 그도가 메이도 무데 너그빠도고 나탕다때 나고 쓴바 말씀을 통해서 내 안에 복음 아닌 모든 것 치유받기를 바랍니다. 너그빠도 앞신 저노의 아테마 이군글리디암 호데 페아네마 사인데 이자레 아롱고 꾸다친고 칸유세자바 창세기 3장, 6장, 11장 체질 말씀으로 계속 씻어내기를 바랍니다. 그바우자 칸제 똥 그바우자 칸제 쳐 칸제 섰때 아천사리다 피도 아천 피도하래 이자레 아롱고 너그빠도 앞신 세조친고 칸유자바 하나님의 언약과 하나님의 은혜로 충만하게 되기를 바랍니다. 피아드킹의 부디니네 피아드킹의 제조로네 선을롱다 테마 비와세자바 그러면서 예수님은 함께 하시면서 기도를 가르쳐 주셨어요. 기도. 비로 예수가 아두루가 시도 무비 두루고 수 다운친고 띵베케레 그래서 저와 여러분도 복음을 누리고 말씀을 따라가면서 기도의 행복을 누리기 바랍니다. 맞아, 때네 저노들이 이네 에ವಂ글리티하고 야시비마 너그바도 나고 라이에 수당친의 뼈신신 차이나요고 야유가 복음에 집중하시기 바라고요. 에ವಂ글리티하고 아유수 사이자바 복음으로 내 인생의 과거, 현재, 미래에 대한 모든 답을 찾아내시기 바랍니다. 에ವಂ글리티 앞인 저노의 아따이 피스파 아나가의 앞시 아롱고 야유 샤포 유자바 복음에 집중하면서 말씀의 흐름을 따라가기 바랍니다. 에ವಂ글리티하고 아유수 사이비마 너그바도 나 시장에 나고 라이바 기도의 행복을 누리기 바랍니다. 수당친의 뼈신무고 야유자바 그게 바로 예수님과 함께 있는 축복을 누리는 겁니다. 에디 이야순가라 예수네 아두두 시신의 강제민글하고 야시데 보와 아트탐 유피데 자, 공생애 때 가르친 두 번째. 따더싱가라 테마 띵베이데 두디 아체
또 보내사 전도도 하며. ပြီးတော့သူတို့ကိုဆေလွတ်တော်မူပြီးဆေလွတ်ခြင်းက၎င်းဧဝံဂေလိကိုပြုစေခြင်းက၎င်းသူတို့ကိုဆေလွတ်တယ် 어디를 보낸 겁니까? ဘေးကိုသူတို့ကိုပို့ဆောင်ပါတယ်လေ 현장으로 보낸 겁니다. သာသနာကွင်းကိုပို့ဆောင်တာဖြစ်တယ် 어떤 현장 말입니까? ဘယ်လိုမျိုးသာသနာကွင်းကိုပို့ဆောင်ပါတယ်လဲ 하나님 떠난 사람들이 고통을 당하는 현장. ဘုရားသခင်နဲ့ကိန်းကွာပြီးမှဆင်းရဲဒုက္ခကြုံတွေ့လက်ရှိရင်တော့လူတွေရှိတဲ့သာသနာကွင်းစီကို 창세기 3장, 6장, 11장에 빠진 현장. ကပောက်ချအခန်းကြီး3 6 17ထဲမှာကြဆင်းလက်ရှိနေတဲ့လူတွေရှိတဲ့သာသနာကွင်းစီ 영적인 병, 마음의 병, 육신의 병으로 완전히 고통당하고 무너지는 현장. ဝိညာဉ်ပိုင်းခန္ဓာပိုင်းစိတ်ပိုင်းယောဂဖြစ်ပြီးမှလုံးဝကိုလေးပြူချလက်ရှိနေတဲ့သာသနာကွင်း 한마디로 12가지 영적 문제에 빠져 있는 그 비참한 현장을 보여주셨어요. တစ်ချက်တာပြောမယ်ဆိုရင်ကတော့မယုံကြည်သူအခြေအနေ12မျိုးအထက်မှာကြာရှုံးလက်ရှိနေတဲ့အဲ့ဒီသာသနာကွင်းထက်ကိုဆက်လွတ်ပြီးမှအလင်း40ဖို့အတွက်သူတို့ကိုဆက်လွတ်တာဖြစ်တယ် 복음의 눈으로 미얀마를 바라보시기 바랍니다. ဧဝံဂေလိတရားဆိုတဲ့အမြင်အားဖြင့်ဒီမြန်မာပြည်ထဲကိုကြည့်ရှုစပါ 창세기 3장, 6장, 11장에 사로잡힌 미얀마 사람들을 똑바로 보시기 바랍니다. ကပောက်ချအခန်းကြီး3 6 17ရဲ့ဖန်ဆင်းခြင်းကိုခံရတဲ့မြန်မာလူမျိုးတွေကိုတင်တို့ကမှန်ကန်စွာကြည့်တတ်ကြပါ 그 사람들의 마음은 흑암, 혼돈, 공허로 가득합니다. လူတွေရဲ့စိတ်နှလုံးသားဆိုရင်ကတော့မောင်မရဲ့တကူတွေနဲ့ပြည့်နေလက်ရှိနေတယ် 미얀마 온 땅에 세워진 종교와 우상을 똑바로 쳐다보시기 바라고 မြန်မာပြည်ထဲမှာတိဆောက်ထားတော်မူသောယနေ့ရုပ်ထုရဲ့ဗိမာန်တို့ဒီအားလုံးကိုတင်တို့ဟာမှန်ကန်စွာကြည့်မြင်တတ်ကြပါ 그 종교와 우상 때문에 일어나고 있는 많은 사건과 재앙들을 복음의 눈으로 쳐다보시기 바랍니다. အဲ့ဒီရုပ်ထုယဉ်ကျေးမှုအဖြစ်ရုပ်ထုရဲ့ဘာသာတရားအဖြစ်ယနေ့ပြည့်နေလက်ရှိနေတဲ့ရောက်ရှိလာတဲ့ရှိနေတဲ့မြန်မာပြည်ရဲ့ပြဿနာအားလုံးကိုတင်တို့ဟာမှန်ကန်စွာအဖြစ်ဧဝံဂေလိတရားရဲ့အမြင်အဖြစ်ကြည့်ရှုကြပါ 미얀마는 복음이 필요합니다. 그리스도가 မြန်မာပြည်ဟာ 필요합니다. ဧဝံဂေလိတရားလိုအပ်လက်ရှိနေတယ်ခရစ်တော်ကလိုအပ်လက်ရှိနေတာဖြစ်တယ် 오직 그리스도가 필요합니다. ခရစ်တော်တာလင်လိုအပ်လက်ရှိနေတယ် 복음이 아니면 소망 없는 미얀마를 쳐다보고 저와 여러분이 전도자의 사명을 가지고 일어나게 되기를 바랍니다. ဧဝံဂေလိတရားမဟုတ်ဘူးစင်ကတော့မျောလင့်ချက်မရှိတဲ့အဲ့ဒီမြန်မာပြည်ကိုတင်တို့ဟာဧဝံဂေလိတရားကိုကန်ဆယ်ပြီးမှပြုကြပါ 많은 그리스도의 제자를 일으켜서 전 지역에 예수 생명하는 말씀 운동을 벌여야 됩니다. မြောက်များစွာတော့ခရစ်တော်ရဲ့တပည့်တော်တွေကိုတိဆောက်တော်မူပြီးနေရာတကာတိုင်းထဲမှာယေရှုခရစ်တော်ရဲ့နှုတ်ကပတ်တော်ရဲ့လှုပ်ဆောင်မှုကိုလုပ်ဖို့အတွက်လိုပါတယ် 135 종족 안에 하나님이 완전히 예비하신 제자들을 찾아내 가지고 말씀 운동을 일으켜야 됩니다. 135မျိုးတော်လူမျိုးများအထက်မှာဘုရားသခင်ကလုံလုံလည်လည်ပြင်ဆင်ထားလက်ရှိတော့အဲ့ဒီတပည့်တော်များတွေကိုတိဆောက်ပြီးမှစစ်မှန်တော်တပည့်တော်အနေဖြင့်တိဆောက်ဖို့အတွက်တယ် 그런데 예수님과 함께 가보니까 병든 자, 귀신 들린 자들이 예수님을 만나고 막 살아나고 치유되는 거예요. ယေရှုအနေနဲ့အတူတူရှိပြီးမှဒီနေ့တာနာကွင်းထဲမှာဒီနေ့ယောဂတေတွေစိတ်ပိုင်းဝိညာဉ်ပိုင်းယောဂတေတွေကိုလည်းတွေ့ဆုံတယ်ယေရှုကိုပြောပြတော့အားလုံးကအသက်ရှင်လာတယ် 말하자면 복음 없는 현장, 복음이 역사하는 현장 보여준 겁니다. အဲ့ဒီအရာဆိုကတော့ဧဝံဂေလိတရားမရှိတဲ့သာသနာကွင်းနဲ့ဧဝံဂေလိတရားအဖြစ်အမှုပြုလက်ရှိတဲ့သာသနာကွင်းကိုတပည့်တော်တွေကိုခေါ်သွားပြီးမှပြပေးတာဖြစ်တယ် 우리 그 미얀마에 전도 운동하는 목사님들이 제자들을 데리고 렘넌트들 데리고 같이 현장 가시기 바랍니다. မြန်မာပြည်ထဲမှာဧဝံဂေလိရဲ့လှုပ်ရှားမှုကိုလုံးနဲ့ရှိနေတဲ့ယနေ့တင်းဥဆရာများတပည့်တော်တွေကိုခေါ်ဆောင်ပြီးမှတပည့်တော်နဲ့အတူတကွယနေ့သာသနာကွင်းထက်ကိုအတူတကွခေါ်ပြီးမှဧဝံဂေလိလှုပ်ဆောင်မှုကိုလုပ်ကြပါ 그래서 복음 없이 종교와 우상과 영적 문제에 빠진 현장을 보여줘야 됩니다. ပြီးတော့ဧဝံဂေလိတရားမရှိဘဲနဲ့ယနေ့ရုပ်ထုတွေနဲ့ဝိညာဉ်ပိုင်းဆိုင်ရာပြဿနာတွေပြည့်နေလက်ရှိနေတဲ့အဲ့ဒီသာသနာကွင်းကိုတပည့်တော်တွေကိုပြပေးဖို့ထွက်လာတယ် 그런 무너진 곳에 완전히 하나님이 예비한 영혼이 있다는 것도 보여줘야 됩니다. အဲ့ဒီလိုမျိုးဘာလဲစင်ပြချင်းခံရတဲ့တာနာကွင်းထဲမှာလေဖခင်သခင်ကပြင်ဆင်ထားတဲ့ဝိညာဉ်တွေရှိတယ်ကယ်တင်ရှင်ခံရမယ့်ဝိညာဉ်တွေရှိတယ်ဆိုတဲ့အရာတွေကိုတပည့်တော်ကိုပြပေးဖို့ထွက်လာတယ်
완전히 하나님이 예비한 제자가 있구나. 이걸 봐야 돼요. 영론라 폐하드킹아 빈센타르 비도가 시바라 소리 애야고 펴비부 들었대. 중직자들이 그 눈이 열려야 우리 목사님들을 위해 미얀마 복음화를 위해 진짜 기도하고 헌신할 수 있는 겁니다. 덴도루지리 에리 애야고 에리 메시고 푸 암님고 푸마탈린 이니 미마비 에윙글리디아 어때 덴도 어때 색깔나이 맙시대. 렘넌트들이 그 현장을 봐야 기도할 이유, 공부할 이유, 성공할 이유가 생기는 겁니다. remnant singara dilumyo ta ta kwin ko min chat ma ta le turu ye pinya tin yu chin turu ga turu ye aung min chin ya yu ya me a chaung aya ko turu ga na le se ma phit de. 자기와 함께 있게 하시고 보내사 전도도 하며. 이런 미미 ne atu shi so ko ro ne atu shi se chin ga na ka taya ho se chin ga na ka ana yoga ko ngin se chin ga na ka sui ma phobya tha le. 그리스도와 임마누엘의 축복을 누리면서 복음 없는 현장을 계속 보여주신 거예요. ခရစ်တော်ကအေမာနွေလာရဲ့ကောင်းကြီးမင်ခရစ်တော်နဲ့အေမာနွေလာကောင်းကြီးမင်္ဂလာကိုရရှိတော်မူပြီးအေဝံဂေလိတရားမရှိတဲ့တာနာကွင်းကိုပြပေးဖို့အတွက်လာပါတယ် 복음으로 살아나는 현장을 계속 보여주신 겁니다. ပြီးတော့အေဝံဂေလိတရားအဖြစ်ဒီလိုမျိုးအသက်ရှင်လာတဲ့တာနာကွင်းကိုတပည့်တော်တွေကိုယေရှုပြပေးခဲ့တာဖြစ်တယ် 그리고 마지막 세 번째, 공생애 때 가르치신 마지막 세 번째. နောက်ဆုံးတော့တင်ပေးတဲ့အရာနောက်တစ်ခုကတော့တတိယအချက် 사명을 주시고 귀신을 내어 쫓는 권세를 주셨습니다. သူတို့ကိုမစ်ရှင်ကိုပေးတော်မူပြီးနတ်ဆုဝင်ဆုကိုညင်ထုတ်နေရတာအခွင့်ကိုသူတို့ကိုပေးခဲ့တယ် 부활 메시지에 보면 사복음서 끝에 다 나오죠. ရှင်ပြန်ထမြောက်ပြီးယေရှုကမိန့်တော်မူတဲ့နှုတ်ကပတ်တော်ကိုကြည့်တဲ့အခါမှာဒီခရစ်ဝင်ကျမ်း၄ကျမ်းရဲ့နောက်ဆုံးပိုင်းကိုကြည့်တဲ့အခါမှာကျွန်တော်တွေ့ရမှာဖြစ်တယ် 모든 민족으로 제자 삼으라. လူမျိုးအပေါင်းတို့အစီကိုတပည့်တော်ဖြစ်စေပါ 135종족의 제자를 예비해 놓으셨습니다. 35မျိုးတော်မြန်မာလူမျိုးတဲ့အထက်မှာဘုရားသခင်ကသူ့ရဲ့တပည့်တော်တွေကိုပြင်ဆင်ထားပြီးပြီ 만민을 치유해라. ယင်းရတတော်အပေါင်းတို့ကိုကုတပါ 135종족의 영육간의 병든 자들을 치유하는 복음과 능력을 우리에게 주셨어요. 135မျိုးတော်မြန်မာလူမျိုးများအထက်မှာရှိနေတဲ့ခန္ဓာစိတ်ဝိညာဉ်ယောဂတွေကိုကုတနိုင်တဲ့အဲဒီအေဝံဂေလိတရားကိုငါတို့ကိုပေးခဲ့ပြီ 예수 그리스도의 이름으로 귀신을 쫓아내고 그들의 병을 치유하고 복음 전할 수 있는 권세를 우리에게 주셨습니다. ယေရှုခရစ်တော်ရဲ့နာမတော်အဖြစ်အေဝံဂေလိတရားကိုကျွန်တော်ဝင်ငါပြီးမှယေရှုခရစ်တော်ရဲ့နာမတော်အဖြစ်အဲ့ဒီဝိညာဉ်ယောဂရှိတဲ့လူတွေကိုအမိန့်ပေးပြီးမှကုတနိုင်ရတဲ့အခွင့်တကူကိုကျွန်တော်တို့ကိုပေးခဲ့ပြီးဖြစ်တယ် 우리 힘으로 해결할 수 없기 때문에 오직 성령이 너에게 마시면 권능을 받고 땅끝까지 증인이 되리라. ကျွန်တော်ရဲ့ခွန်အားအဖြစ်မဖြစ်ရှင်းနိုင်တာဖြစ်တဲ့အတွက်ကြောင့်တင်တို့စင်မှာတန်ရှင်တော်ဝိညာဉ်တော်ကြွလာတဲ့အခါမှာတင်တို့ကတကူကိုခံရလိမ့်မည်တကူခံရပြီးတဲ့အခါမှာတင်တို့ကမြေကြီးစွန့်တောင်ကအဲ့တက်ပြချလိမ့်မည်ဆိုရင်မိန့်တော်မူထားခဲ့ပြီ 그래서 결론적으로 저와 여러분에게 성삼위 하나님의 능력이 임하도록 기도하시기 바랍니다. နိဂုံးအနေဖြင့်တင်တို့စင်ကတော့တင်တို့ရဲ့ဘဝအတ္တထဲမှာသုံးပါးသဆိုဘုရားသခင်ရဲ့ဝိညာဉ်တော်ရဲ့တကူတော်နဲ့ပြည့်ဝစေဖို့အတွက်ဆုတောင်းပါ 나의 영혼 속에 성삼위 하나님의 영으로 충만하게 하옵소서. ငါရဲ့ဝိညာဉ်အထက်မှာသုံးပါးသဆိုဘုရားသခင်ရဲ့ဝိညာဉ်တော်ရဲ့တကူတော်နဲ့ပြည့်ဝစေပါစေပြီ 내 마음 속에 하늘 보좌 하나님의 나라가 임하게 하옵소서. ငါရဲ့စိတ်နှလုံးသားအထက်မှာကောင်းကင်ဘုံကပလင်တော်ဘုရားသခင်နိုင်ငံတော်ငါရဲ့စိတ်နှလုံးသားအထက်မှာတည်လာစေပါစေပြီဆုတောင်းပါ 내가 있는 곳에 미얀마 온 땅에 하나님 나라의 일이 이루어지게 하옵소서. ငါကရှိတဲ့နေရာအထက်မှာမြန်မာပြည်တပြည်နယ်လုံးဘုရားသခင်ရဲ့နိုင်ငံတော်ရဲ့အမှုအရာကပြည့်စုံလာစေတော်မူပါဆိုပြီးဆုတောင်းပါ 하나님 나라의 일이 뭡니까? ဘုရားသခင်ရဲ့နိုင်ငံတော်ရဲ့အမှုအရာဆိုတာဘာကိုပြောတာလဲ 마태복음 12장 28절입니다. မာထီခရစ်ဝင်ကျမ်းအခန်းကြီး12အပိုင်ငယ်28ဖြစ်တယ် 내가 성령을 힘입어 귀신을 쫓아내는 것이면 하나님의 나라가 너희에게 임하였느니라. အဲ့ဒီနေရာထဲမှာဆိုရင်ကတော့တန်ရှင်တော်ငါဒီဘုရားသခင်၏ဝိညာဉ်တော်ကိုအမိပြု၍နတ်ဆိုးတို့ကိုနင်ထုတ်တယ်မှန်လေအကယ်စင်စစ်တင်တို့၌ဘုရားသခင်နိုင်ငံတော်ဒီတည်ခြင်းရောက်လေပြီ 여러분이 성령 충만함을 받아 가는 곳마다 흑암을 물리치고 하나님의 나라
이루기를 바랍니다. သင်တို့ဟာတန်ရှင်တော်ဝိညာဉ်တော်ရဲ့ပြည့်ဝအခြင်းကိုခံယူတော်မူပြီးသင်တို့သွားတဲ့နေရာတိုင်းမှာမောင်မိုက်တကူဖြစ်စီပြီးဘုရားသခင်နိုင်ငံတော်တည်လာစေကြပါ 기도하겠습니다. 하나님 감사합니다. ဆုတောင်းပါမယ်ဘုရားသခင်ကြီးကိုချီးမွမ်းပါ၏ 성삼위 하나님의 영으로 보좌의 능력으로 우리를 충만하게 하옵소서. ဘုရားသခင်ရဲ့ဝိညာဉ်နဲ့သုံးပါးစုဘုရားသခင်ရဲ့ဝိညာဉ်တော်ရဲ့တကူတော်နဲ့ပြင်တို့အထက်ကောင်းခြင်းမင်္ဂလာအားဖြင့်ကျွန်တော်တို့ကိုပြည့်ဝစေတော်မူပါ 하늘과 땅과 바다와 온 우주를 창조하신 우주의 능력으로 나를 충만하게 하옵소서. ကောင်းကင်မြေကြီးအရာခတ်သိမ်းကိုဖန်ဆင်းတော်မူပြီးစัจ java လာကိုဖန်ဆင်းတော်မူတော့ထိုစัจ java လာထဲကတကူတော်ဒီကျွန်တော်ရဲ့စံလုံးတာအထက်မှာပြည့်ဝစေတော်မူပါ 미얀마 온 땅의 흑암 혼돈 공허를 그리스도의 빛으로 치유하게 하옵소서. မြန်မာပြည်ထဲမှာရှိနေတဲ့ဒီမြေကြီးတစ်ပြင်လုံးအထက်မှာရှိနေတဲ့ဒီမောင်မိုက်ရဲ့တကူဒီလွတ်လပ်လပ်ဟာဖြစ်လက်ရှိနေတဲ့ဒီအရာတွေအားလုံးကိုခရစ်တော်ရဲ့အလင်းအားဖြင့်ထုံလင်းပြေကုတပေးတော်မူပါ 135종족의 하나님이 예비한 제자들이 일어나 하나님의 나라 이루어지게 하옵소서. 135မျိုးအထက်မှာဘုရားသခင်ကပြင်ဆင်ထားတော်မူတော်တပည့်တော်များဟာနုထလာပြီးဘုရားသခင်ရဲ့နိုင်ငံတော်ကတည်လာစေတော်မူပါ 예수 그리스도의 이름으로 기도하옵나이다. ယေရှုခရစ်တော်ဖျားနာမနဲ့ဆုတောင်းပါ၏ 아멘.